အားလုံးမင်္ဂလာပါမြန်မာဆယ်လီဗစ်စတာနဲ့ပြန်လဲကြိုဆိုပါရစေဒီတစ်ခေါက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာကတော့မြန်မြန်ပြီးတက်တဲ့လူတွေအတွက်နီလန်ကောင်5ခုအကြောင်းပဲဖြစ်ပါတယ်ပဝန်းကျင်အသိမို့လို့ဖြစ်ဖြစ်မလုပ်တာကြာလို့ဖြစ်ဖြစ်တခါတလေသုတ်ထွက်မြန်တာမျိုးကလူတိုင်းဖြစ်တတ်တာမို့ပြဿနာမဟုတ်ပါဘူးဒါပေမဲ့3ခါမှ2ခါလောက်အဲ့ဒါမျိုးဖြစ်နေရင်တော့ဂရုစိုက်တင်ပါပြီတင်သုတ်ထွက်မြန်ပြဿနာကိုကြုံဖူးပါသလားဒါမှမဟုတ်သုတ်ထွက်မြန်ပြဿနာကိုဖြေရှင်းတဲ့နိလန့်တွေကိုသိကြပါသလားဒါဆိုရင်ဒီနိလန့်၅ခုကတင်မဖြစ်မနေသိတဲ့အချက်တွေပဲဖြစ်ပါတယ်နံပါတ်၅ကြိုပြီးတော့ဒီကိုရေးအာသာဖြေမှုလုပ်ထားပါတိုက်ပွဲမဝင်ခင်တနေ့လောက်ကြိုပြီးဒီကိုရေးအာသာဖြေမှုလုပ်ထားမယ်ဆိုရင်တိုက်ပွဲဝင်တဲ့အခါပိုကြာတတ်ပါတယ်ဒီနည်းကလူတော်များများမှာအလိုဖြစ်ကြောင်းတွေ့ရပါတယ်နံပါတ်၄ဝုန်းတိုင်းဆိုပြီးမစပါနဲ့စတာနဲ့စိတ်မထိုင်နိုင်စိတ်လောပြီးဝုန်းတိုင်းလုံးပြီးလို့မြန်မြန်ပြီးသွားတာမျိုးမဖြစ်အောင်ဒီနီးလေးကိုသုံးပါလေကထစ်တွေကိုနင်းရင်တက်နဲ့သုံးဆိုပြီးတဆင့်ချင်းစီးနေရတယ်လို့ပါပဲဖြည်းဖြည်းနှိုးပါဆိုလာပြီဆိုရင်ဖြည်းဖြည်းသွင်းပါနောက်ဆုံးအဆင့်မှာဝုန်းနှိုင်းချပါစတာတွေဝုန်းနှိုင်းမလုပ်ပါနဲ့နံပါတ်3ကွိုင်းဆွတ်ပါလူတိုင်းမဟုတ်ပေမဲ့တချို့လူတွေမှာရာဘာတစ်ထပ်ပါနေခြင်းကြောင့်ခံစားမှုအားကအနှဲငယ်လျော့သွားတတ်ပြီးမြ мян ကြီးပြီးတာကိုထိမ့်ပြီးတတ်ပါတယ်လူတိုင်းတော့မဟုတ်ပါဘူးနံပါတ်1အကြိုက်ဆုံး position ကိုနောက်ဆုံးမှလုပ်ပါလူတိုင်းမှာပြီးသွားတတ်တဲ့ position ရှိတတ်ပါတယ်။အဲ့ဒီ position နဲ့စားလိုက်တဲ့အခါခံစားမှုပိုအားကောင်းပြီးလိန်စိတ်ဆန္ဒအထွတ်ထိပ်ကိုမြန်မြန်ရောက်ပြီးပြီးဖို့ပိုလွယ်ပါတယ်။ဆက်စချင်းအကြိုက်ဆုံး position ကိုမစပါနဲ့။နောက်ဆုံးမှ၃ပါ။နံပါတ်၁ပြီးခါနေရင်ဒီနည်းတွေသုံးကြည့်ပါ။ပြီးခါနေပြီဆိုတာတိလာရင်ခဏနားလိုက်ပါ။ပြီးခါနေရင်လက်ညှိုးနဲ့လက်မကိုအဝိုင်းပုံလုပ်ပြီးလိန်တန်အရင်ကနေညှက်ထားလိုက်ပါ။ဒီလိုလုပ်ချင်းဖြင့်တုတ်တွေကအချိန်နဲ့ထွက်လာလို့မရတော့တာကြောင့်တုတ်လန်းချောင်းအတစ်ဖြောက်စောင့်နေရင်းကပဲထွက်တော့မလာပဲရက်သွားတတ်ပါတယ်။သတိပေးချင်တာတက်ထွက်တွေအတွက်တရားဝင်ရောတရားမဝင်ရောမြန်မာပြည်မှာနိုင်ငံတိုင်းမှာဆေးတွေအမျိုးစုံရှိပါတယ်။ဒါပေမဲ့အပေါ်ကရေးထားတဲ့သဘာဝနည်းတွေကဘေးထွက်ဆိုးကျိုးမရှိပေမဲ့ဓာတုဗိဒဆေးဝါးတွေကတော့အရန်ကိုအန္တရာယ်များပါတယ်။မြန်မာမျိုးသားတူကြီးစီမှာတခြားအကြံပြုချင်တဲ့နည်းလမ်းတွေရှိသေးရင်လည်း comment မှာရေးထားခဲ့နိုင်ပါတယ်။ဒါမှမဟုတ်ဘော်ဒါတွေထဲကတက်ထွက်တွေရှိရင်လည်းသူတို့အတွက်စေတနာနဲ့ comment မှာ mention ခေါ်ခဲ့နိုင်ပါတယ်။ကျေးဇူးတင်ပါတယ်